ပေါတံပုစေမိဓမ္မပုစေမိသံဃာပုစေမိပူဇော်ပါယချင်းများဖျားကျွန်တော်များပုံရတော်ပေတဲ့စာရနိုင်ထုံရန်ကုန်မြို့တော်မှာစာထပ်ပေခြင်းနဲ့အပရိသတ်ဓမ္မချက်ခုနှစ်သားများအားလုံးကိုစိတ်နှပြချမ်းမချမ်းသာပါစေကြောင်းဥစ္စာပဏမနောက်ခွန်ဆက်တာအပါလေစာအနေနဲ့စာရဲ့ပေခြင်းနဲ့အပရိသတ်ဓမ္မချက်ခုနှစ်သားသမီးများကံပွင့်လပ်ပွင့်လုံငန်းကိုင်းငါစီးပွားရေးတို့အတွက်စာအနေနဲ့တင်ပြဆွေးနွေးဟောပြောပါမယ်ကြရားအကောင်းလေးတစ်ခုပေါ့နော်အခုလာမယ်တော်တလင်းလာပြီနေတော်တဲ့လားပြည်နေဂုရုဓမ္မအခါတော်နဲ့မိမိတို့နဲ့အိမ်၌ကံပွင့်လက်ပွင့်လုံငန်းကိုင်းညာစီးပွားရေးတို့တိုးတက်အောင်မြင်စေလိုခြင်းအတွက်လားပြည်နေအပတ်စဉ်ဆောင်ရွက်တင်ပြဆွေးနွေးနေကြကြရားကောင်းလေးတင်ပြပေးပါမှာပဲဖြစ်ပါလေ။ဇာယပေရမေအပရိသတ်ထမင်းချံခွနရဲ့သာသမီများဤယတရားလေးကိုမိမိနဲ့တကွမောင်းတမသားချင်းမိသားစုအားလုံးဆောင်ရွက်နိုင်စေဖို့ like and share လေးဆောင်ရွက်ပေးပေးပါ။ like လေးတွေ share လေးတွေနော်။တနင်္လာဖြစ်အခုလာမယ်စက်တင်ဘာလ9လပိုင်း18ရက်နေ့အင်္ဂါနေ့မြန်မာတက္ကရာ1386ခုနှစ်တော်တဲ့လာပြည့်နေ့မိမိတို့နေအိမ်၌ကာပွန်းလက်ပွန်းတလားမတရတော့လာပြည့်နေ့လုပ်ငန်းကိုင်ငန်းစီးပွားရေးဤလာပြည့်မှာအောင်မြင်စေလိုခြင်းအတွက်စာအနေနဲ့တင်ပြဆွေးနွေးပေးပါမယ်ရည်ရအောင်လေးဖြစ်ပါလေအခုလာမယ့်လားပြည့်မှာဆောင်ရွက်နိုင်စေခြင်းဒါဟာတော့စတိလက်မှတ်ပဲဖြစ်ဖြစ်ပလတ်စတစ်ပကံများပဲဖြစ်ဖြစ်လက်မှတ်မှာစံတပ်ဖလာကတ်ဆမ်ကွေကာအစိမ်းရမိမိတို့နေအိမ်မှာကာဗွန်လပွင့်စေဖို့စံတပ်ဖလာဒါတော့လက်တုပ်ပဝါအတက်ကလေးတစ်ထည်မြေအသပြ1500ကျပ်900ရံ3ရက်ပေါ့နော်သိသိစာစာလေးကတ်လို့ပြိပိမဲ့စံပေါ်မှာပေါ့နော်900ရံအဲ1000နဲ့900ရံလည်းရတယ်1500ပြည့်ရတယ်နော်1500ကတ်လို့ပူစာပြိပိမဲ့နော်မြေတာပုံမှန်မိမိတို့နဲ့အိနိုင်လုပ်ငန်းကိုင်းရစီပွားရေးတို့အတွက်ရုံရုံချီချီမှပြတ်မှတ်ခွက်ကတ်လို့ပူစာပြိပိဖို့ဇာအနေနဲ့မြေတာရက်ခံပြားစေကတ်လို့ပူစာရှိမနက်6နာရီမှမနက်9နာရီအတွင်းကတ်လို့ပူစာမယ်မနက်ပိုင်းမှာရုံမြင့်ကာလနဲ့မအမလက်ဖြစ်ခဲ့လို့ရှိရင်ညနေ6နာရီမှ9နာရီအတွင်းကတ်လို့မယ်တညတာတရတာကတ်လို့ပူစာထားပေးမယ်လာပြည့်ကျော်တရနေ့စက်တင်ဘာလ9လပိုင်း18ရက်နေ့ဘုတ်တော်ခုနေ့ကျရင်မရှိဆင်းရဲနွမ်းပါသူဦးစင်တန်ခါယဟန်ဟလာစွန်စာလောင်းလူတဲ့နေရာမှာလဲလူလို့ရတယ်မရှိဆင်းရဲနှမ်းပါသူတော့ပေါ့လေမေတ္တာတရားတရားထပ်သွန်စာဖြင့်လူပေးလို့ရပါတယ်နော်လူတဲ့ခါမှာလဲမိမိတို့ရင်ထဲရှိတာတိုင်းစုတောင်းပါစံတဖလားဒီဥပမာဟလာနှုတ်စီကို3လုံး5လုံးတက်ပြီမိမိတတ်နိုင်တဲ့အနာမတ်ကိုကတ်လို့ပို့ဆောင်မယ်ဒီပုံသာမပြတ်မကွာကတ်လို့ပို့ဆောင်ပေးပေးပါကတ်လို့ပို့ဆောင်ခြင်းအားဖြင့်တော်တဲ့လားပြင်းနဲ့ဂုရုဓမ္မအခါတော်နဲ့မိမိတို့နဲ့အိမ်၌မပြတ်မကွက်ဆောင်ရွက်နိုင်ကြပါစေ။ဤကဲ့သို့ကတ်လို့ပူဇော်ခြင်းအားဖြင့်ကံပွန့်လက်ပွန့်စီပွားဇာတာတို့တုတ်တက်အောင်မြင်မယ်။လက်တော့ပါဝါလေးအသက်ကလေးတက်တဲ့ကဆံကွေကအစိမ်းရောင်ထုတ်၃ထုတ်စံတဖလာ900ရံ3ရက်1500ပြင်ရတယ်ပေါ့နော်။ကတ်လို့ပူဇော်ပါစံကမြေပြအမျိုးအစားမစိုးရပါလေ။နော်ရုံရုံကြည်ကြည်ကတ်လို့ပူဇော်မယ်ကတ်လို့တဲ့အချိန်မှာလည်းမိမိတို့ရဲ့လုပ်ငန်းကိုင်းငန်းစီးပွားရေးအိမ်တွင်းရေးတို့စုတောင်းကတ်လို့ပူဇော်မယ်။ဒီလာပြည့်ကျော်တရင်နဲ့ဆွမ်းတဲ့အခါမှာလည်းစုတောင်းမြတ်တာဖို့ပြီးဆွမ်းမယ်။သေသေးချာချာရုံရုံကြည်ကြည်မပြတ်မကွက်ကတ်လို့ပူဇော်ပါ။အတိနာမလဲတာရှင်မလင်းဖြစ်တာများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3ညာကို4 5လုံး3ညာ3ညာ4ခွန်ခွန်5လုံး6နဲ့တင်9တော့ကိုတိုင်းရိုက်ဆရာထဆက်သွယ်နေနိုင်ပါတယ်အိမ်တွင်းရဲ့မိသားစုလုပ်ငန်းကိစ္စစီးပွားအသေးစိတ်ဆွေးနွေးစာနေနဲ့ဟောပြောပေးပါတယ်လာကြည့်နေမိမိတို့နေအိမ်၌ကံပွန့်လက်ပွန့်စေမဲ့ယတရားလေးကိုယုံကြည်တောက်ပွန့်လိမ့်လက်စွာဆောင်ရွက်နိုင်ခြင်းအဖြစ်မိမိချားဖွေလောက်ကိုင်းဆောင်ရွက်နေတဲ့ထက်ကနေလုံအားဒါနစီးပွားဒါနတိုးတက်အောင်မြင်မယ်တလားမတရတော့လားပြင်းနေမှာကျွန်တော်များဗီရမင်းအပရိသတ်ဓမ္မရှင်ခုနှစ်သားသမီးရုံရုံကြည်ကြည်တောင်းဝန်းစွာဆောင်ရွက်နိုင်စေဖို့အင်ညာကနေတိုက်တွန်းမှာကြပါလေဆောင်ရွက်ကြဖြင့်လုံငန်းကိုင်းရစီးပွားများတိုးတက်အောင်မြင်နိုင်မယ်အကြံစီရည်ရွယ်ချက်တွေအောင်မြင်မယ်ရုံရုံကြည်ကြည်တောင်းဝန်းလေးနဲ့ဆောင်ရွက်ပေးပါလို့မေတ္တာရက်ခံပါစေ